Kota nama sire ayariku kaka nana didi bawa tia cibu. Tia atau desa le tau jor. Bagi lu atau ya le amanti am atau. Amanti lo bagi tu le. Tada muri fesana. Tada mu fesana yang bagi tu le. Senyanya mu ya le. Tapi senyanya mu meyara bajau dua tadi lu dua tara bajau mana di lu, loga ma, bisi usari china dua wadol le, ini china ni naide ye amdamat ne, bajau lu, si nalo ini jangso, bukan toka mesi, ini china ni naide ni seni degu ya somya oke lah. Loga ludaari garo tene. Doha, siwa usani dute. Suine, muine, taine, taane, kaane. Suine, yuri ne suine. Si ile i niyame elu tiru tenya. Dodo, puban chaoya muri ha. Puga uen la, diga uen la ne. Ichang muri ha. Songsho nina viro doja. Pero ma. Ichang musa, maya nai mude. Pablo maya nai naroso. Tata muri chang. Tata muri, ichang mu, brahma mabehu. Yajamu. Tanaya sayadi toko, kamato sayadi toko lu. Yasop yaga, ora. Tata muri sini dunya toka lama be. Luchinne tanari sini dunya toka sura lama be. Toka sini dunya seha pulau ni ma be. Yajamu. Amandiya, Deyasura, Shajaya. Loga Luriga, Siwasha, Channa Lime Temi, Siwasha. Masaya Umohu, Channa Dukha, Maya Umohu, Yara. Todo, Siwasha, Demiurere, Channa Mu, Mabena Mu. Channa Mu, Bina Aung, Deyasaya Aung. Eri Deyasha Resura, Siwasha Dalu, Abhyen Trashya Deyamalu, Kukhana Ku, Kuyatare Bwa. Senyin tong na chi jen ha, daya sha la ve lu, tu lu biho ra, no? Daya mo miyaswa biya gura hai, mingja gare sa kata khu chi. Sha re sura, kota nama si de hari goma, senyin tong na thao, sha ra lu biho ra. Miyasi ne padavi senyin tong na me, na ne padavi senyin tong na me, na khao ne senyin padavi senyin tong na me, laya ne ko ne se ne padavi senyin tong na me, Yasi ne miyare asen ayu, nane jayare atan ayu. Nakhau ne nanshu yare anna ayu. Layane yeyare yada ayu. Kanako ne titu yare titu ayu. Sai ne chandu iti yare dhamma ayu. Dhari ne patabiro lewe. Amandiya Susan Shavira usulure. Susana, Lilara, Sinyana, Tungnata, Dahu, Pyora. Ero, Gidiyari hu, Amanti on, Shara hu, Diyasha, Pumadwi, Drusu. Shara, Panesha, Pinyanesha. Tadiye, Akuvunyi, Pinyanesha. Tadiga, Mimiku, Pyambiro. Sine, Mimitanama, Shire, Pawa, Anitane, Sine ayong kane ang tadiga swansang hari. Pinyaga ti ang chosa. O tadi tam se nya dinakune syaka po. Ero yaswabhyaga. Palu horo so. Sakhota ham bhikkhuvi. Atada priyitana asrayine. Kya hore devega paro. Nga ham yalone pata biro. Daya siya bhale surahu ngashakete. Yasi ne pate. Therefore, hirurari. Yasopiyaka dhirushara hirurari. Mielo ne pate biro. Daya siya surah bhale, china siya surah bhale. Masa nami hu. Masa nami hu. Ero diya shara surah kuta nama shire yang shara chi. Yasopiyaka. Jahanu. Yasi ne patabiro, ayahwe sura, bhale sura,
ရှာခဲ့တယ်တဲ့ဒါတဲ့အခါမှာမျက်စိနဲ့ပတ်သက်ပြီးတော့တာယာပွဲဆိုတာကိုငါသိခဲ့ပြီတဲ့ရှာမသိတာစူးစမ်းတာပြည်တနာဆိုတဲ့စကားလုံးကိုတုံးတယ်စူးစမ်းရှာပွဲတယ်ဒီတရားကိုစကုပ္ပတာရလုံးမျက်စိဆိုတဲ့ဒီယုတ်တရားနဲ့ပတ်သက်ပြီးတော့တာယာစရာဘာလဲဆိုတာငါရှာပွဲခဲ့တယ် လိလစူးစမ်းခဲ့တယ်အဲ့လိုလိလစူးစမ်းခဲ့တဲ့အခါတာယာဘွယ်ဟာဘာလဲဆိုတာကိုငါတွေ့ရှိထားပြီးဒီလိုဆုံးမျက်စိနဲ့ပတ်သက်တဲ့တာယာဘွယ်မှန်သမျှငါရဲ့ပညာရဖြင့်ရှင်းရှင်းကြီးတွေ့မြင်ထားပြီးယာဝတာစက္ခုတ္တအတ္တတော်ပညာရမေတော်ဓုဋ္ဌိတော်သုဋ္ဌိတော် မျက်စိနဲ့ပတ်သက်တဲ့တာယာဆရာမှန်သမျှဈာနဆရာမှန်သမျှဆိုတာတွေငါပညာနဲ့ရှာလို့တွေ့ထားပြီးပြီ။ကဲဖုန်းကြီးတို့တွေလည်းစဉ်းစားကြည့်တို့လည်းမျက်စိရှိတာပဲမျက်စိကိုရထားမျက်စိနဲ့ပတ်သက်တဲ့တာယာဆရာဆိုတာဘာလဲဆိုတာစဉ်းစားရှာဒီလိုစဉ်းစားရှာဖွေခြင်းဟာတရားရှာတာပဲပေါ့အဲ့တော့ရသော်ဘုရားကဟောတယ် မျက်စိနဲ့ပတ်သက်ပြီးတော့တာယာပွဲဆိုတာဘာလဲလို့ဆိုစက္ခုံပဋိစ္စဥပ္ပစ္စတိဒုက္ခံသောမနတံမျက်လုံးကိုအကြောင်းပြုပြီးတော့ရရှိလာတဲ့ချမ်းသာမှုနဲ့ဝမ်းသာမှုဒီနှစ်ခုဟာသူ့အတွက်တာယာပွဲဆိုလိုတာကဘာလို့ဆိုရင်မျက်စိရှိတော့ကြည့်စရာတွေကြည့်ရတယ်မြင်စရာတွေမြင်ရ မြင်တော့စိတ်ပျော်ရွှင်မှုစိတ်ချမ်းသာမှုတွေရတယ်။ဒါမျက်လုံးရဲ့ဉာဏ်ဆရာတစ်ခုပဲပေါ့။အကယ်၍မျက်လုံးမရှိဘူးဆိုရင်ဘုန်းကြီးတို့တွေမျက်စိနဲ့အမြင်နဲ့ပတ်သက်ပြီးတော့တာယာမှုချမ်းသာမှုဆိုတာရမှာမဟုတ်ဘူး။ဝမ်းသာမှုတွေချမ်းသာမှုတွေရမှာမဟုတ်ဘူး။ဟောမျက်စိရဲ့အတ္တဒတာယာဘွယ်ကောင်းတဲ့အချက်ကမျက်စိကိုအကြောင်းပြုပြီး ဉာဏ်ဉာဏ်ဆရာအာယုံလေးတွေကိုမြင်ရတဲ့အခါမှာစိတ်ချမ်းသာမှုတွေရတယ်ဝမ်းသာမှုတွေရတယ်အဲ့ဒီချမ်းသာမှုနဲ့ဝမ်းသာမှုဟာမျက်စိနဲ့ပတ်သက်တဲ့တာယာဘွယ်ပဲလို့မြတ်စွာဘုရားအတိလို့ရှာပွေစူးစမ်းတဲ့အခါဒါကိုတွေ့မြင်ခဲ့ရရှိတာပဲနောက်တစ်ခုတစ်ခါဆက်ပြီးတော့ရှာသေးတယ်မျက်စိနဲ့ပတ်သက်ပြီးတော့တာယာဘွယ်ကိုသာရှာခဲ့တာမဟုတ်ဘူး မျက်စိနဲ့ပတ်သက်ပြီးတော့အပြစ်အနာစာခြေနှက်စရာမကောင်းတဲ့အရာမျက်စိနဲ့ပတ်သက်ပြီးတော့ဒုက္ခပေးနေတဲ့အရာတွေရောမရှိဘူးလားခြေနှက်စရာမကောင်းတာတွေရောမရှိဘူးလားဆိုတာကိုရှာခဲ့တယ်အဲ့ဒါကိုမျက်စွာပြန်စက္ခုတ္တဟံဘိက္ခုအာဒီနဝပရိယေတနအစရိမျက်စိနဲ့ပတ်သက်ပြီးအပြစ်နာစာတွေကိုလည်းငါရှာခဲ့တယ်တဲ့ အဲ့လိုရှာတဲ့အခါယောစခုတအာရိနဝတတိစကမိမျက်စိနဲ့ပတ်သက်တဲ့အပြစ်အနာစာတွေကိုရှိသမျှအပြစ်အနာစာတွေကိုငါရရှိခဲ့တယ်။ယာဝတာစခုတအာရိနဝပညာရမေသောဓုဋ္ဌိတော်ပညာရမေသောသူဋ္ဌိတော် မျက်စိနဲ့ပတ်သက်တဲ့အပြစ်အနာစာတွေရှိသမျှငါရဲ့ပညာရနဲ့အကုန်လုံးမြင်ပြီးပြီ။အော်မျက်စိနဲ့ပတ်သက်တဲ့အပြစ်အနာစာဆိုတာဘာကိုပြောတာတော့ဆို။ယံစက္ခုအနိစ္စံဒုက္ခံဝိပရိနာမတမံ။မျက်စိလေးကအကောင်းဉာဏ်ပြောတာမဟုတ်ဘူး။မျက်စိလေးကိုအကြောင်းပြုပြီးတော့ချမ်းသာတာတို့ဝမ်းသာတာတို့ရရှိတာတယ်မဟုတ်ဘူး။ အဲ့ဒီမျက်စိဟာမမြဲတဲ့သဘောရှိတယ်ပြောင်းလဲသွားတတ်တဲ့သဘောရှိတယ်ဆင်းရဲတဲ့ဒုက္ခပေးတတ်တဲ့သဘောရှိတယ်ဟုတ်တယ်လေဒါလောကကြီးကထင်ရှားတာလေလူတွေမျက်စိရသည့်အတွက်ကြောင့်ဘာဖြစ်လဲမျက်စိနာရတယ်မျက်စိမှုံရတယ်မျိုးမျိုးရှိတာမျက်စိယောဂဖြစ်လို့မျက်စိကုရတယ်လို့